မင်္ဂလာပါလိုက် channel လေးပြန်နေကြိုလိုက်ပါတယ်ကျွန်တော်တော့အောင်ကိုပြပါဒီတစ်ခါဒီ video လေးမှာတော့မိတ်ဆွေတော်တော်များတောင်းဆိုထားကြတဲ့အယူရှင်းဆုံးနဲ့အလွယ်ကူဆုံးကျွန်တော် generator ပြုလုပ်တဲ့နည်းလေးကိုဒီ video လေးမှာတင်ဆက်ပေးမှာဖြစ်ပါတယ်ဒီ video လေးရဲ့အရွယ်ချက်ကတော့ generator တွေရဲ့အလုပ်လုပ်ပုံကိုသိပြီးတော့မှဒီထက်ကောင်းမွန်တဲ့ဒီထက်ဆင်မြင့်တဲ့ idea တွေဖြစ်ပေါ်လာစေဖို့အတွက်ရည်ရွယ်ပါတယ်ပြီးတော့လည်းဘယ်လိုနေရာဘယ်လိုအချိန်မှမဖြစ်ဖြစ်အားသွင်းစရာမလိုဘဲနဲ့တစ်ခါတည်းတန်းပြီးတော့အသုံးပြုလို့ရတယ်ချက်ပေးကိရိယာလေးတွေရှိထားစေချင်တာကြောင့်မို့လို့ဒီ video လေးကိုတင်ဆက်လိုက်ခြင်းဖြစ်ပါတယ်။ကြည့်ကျွန်တော်စိတ်ဝင်စားရဆိုတော့ကျွန်တော်တို့တူလုပ်ကြည့်လိုက်အောင်ဗျ။အရင်ဆုံးလိုအပ်တဲ့ပစ္စည်းကတော့ siren လို့ခေါ်တဲ့ 5cc ဆေးထိုးရဲ့တစ်ချောင်းပဲဖြစ်ပါတယ်။ဒီဆေးထိုးကိုရက်ကွက်ထဲမှာရှိတဲ့ဆေးဆိုင်တွေမှာအလွယ်တကူဝယ်လို့ရပါတယ်။ဒီဆေးရွက်လေးကိုမလိုတာတွေကိုဖြုတ်ပြီးတော့မှအတွင်းထဲကဝါရှာလေးကိုကျွန်တော်တို့ထုတ်ပါမယ်။ထိုးနေတဲ့ဝါရှာလေးကိုလည်းကျွန်တော်တို့ကခပ်ပါးပါးလေးဖြစ်သွားအောင်ကတ်ကြီးနဲ့ဖြတ်ထုတ်ပြပါမယ်ဒီလိုပုံစံလောက်ဆိုရင်ရပါပြီဒီဖြတ်ထားတဲ့ဝါရှာလေးကိုဆိုတော့ကစီတူအထက်ကိုပြောင်းပြန်ပြီးတော့မှထည့်ပါမယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့တန်လိုက်ထည့်ပြီးတော့မှခလောက်တဲ့အခါမှာတန်လိုက်ရဲ့ရိုက်ချက်ကိုခံနိုင်ရရှိအောင်နဲ့အတန်အကျယ်ကြီးမထွက်အောင်ဖြစ်ပါတယ်။ပြီးတော့နောက်တစ်ခုကဝါယာပတ်မှာဖြစ်ပါတယ်။ဒီစီတူအပိုက်ရဲ့ခလဲကောင်တဲ့တဲ့လောက်မှာကျွန်တော်တို့ကကွိုင်းအပတ်ပေါင်း1200ပတ်မှာဖြစ်ပါတယ်။ကျွန်တော်ကွိုင်းမပတ်ခင်မှာကွိုင်ပတ်တဲ့ခါမှာပြည်သွားတာတို့ပြုတ်သွားတာတို့မဖြစ်အောင်အရင်ဆုံးကျွန်တော်တို့စက်ကူတိတ်နဲ့အရင်ဆုံးကတ်ထားပါတယ်စက်ကူတိတ်စားတခြားတိတ်တွေကိုလည်းသုံးလို့ရပါတယ်စက်ကူတိတ်နဲ့ကတ်ပြီးပြီဆိုရင်တော့ကျွန်တော်တို့ကွိုင်စပြီးတော့ပတ်ပါမယ်ကွိုင်စပတ်တဲ့နေရာမှာလည်းကျွန်တော်တို့တည်တည်ချာချာပြည်မထွက်နိုင်လောက်အောင်ခက်ကြစ်ကြစ်ကလေးပတ်ပေးရမှာဖြစ်ပါတယ်ဒီလိုကွိုင်ပိုင်ရင်နဲ့ပြန်ပြည်နိုင်တဲ့အနေအထားမျိုးဖြစ်လာပြီဆိုရင်တော့စောစောကစက်ကူတိတ်ကလေးနဲ့ပဲပြန်ပြည်မထွက်အောင်ကျွန်တော်တို့ကတည်တည်ချာချာထိန်းကတ်မှာဖြစ်ပါတယ်ဒီကြပြီဆိုရင်တော့ကျွန်တော်တို့ထက်1200ပြည့်အောင်ဆက်ပြီးတော့ပတ်မှာဖြစ်ပါတယ်ကွိုင်ပတ်လို့1200ပြည့်သွားပြီဆိုရင်တော့ဒီစက်ကူတိတ်နဲ့ပဲတည်တည်ချာချာကွိုင်တစ်ခုလုံးကိုလုံခြုံသွားအောင်ကျွန်တော်တို့ကပတ်မှာဖြစ်ပါတယ်နောက်ဆိုရပါပြီကျွန်တော်တို့ကြီးနှင်းလေးကိုဖြတ်ပါမယ်ပြီးတော့နောက်တစ်ခုလိုအပ်တဲ့ပစ္စည်းကတော့ကျွန်တော်တို့တန်လိုက်ပါနီယွန်တန်လိုက်လို့အလွယ်ခေါ်နေကြတဲ့ကပ်အားပြင်းတဲ့တန်လိုက်ကလေးတွေပဲဖြစ်ပါတယ်ဒီတန်လိုက်ပြားလေးတွေကိုအရှိအားဖြင့်ကျွန်တော်တို့ဒီကွန်ရဲ့အရွယ်စားတိုင်းကျွန်တော်တို့ချိန်ညှိပြီးတော့ယူမှာဖြစ်ပါတယ်ကျွန်တော်တို့ဒီမှာ9ပြားသုံးထားတာဖြစ်ပါတယ်ခလောက်တဲ့ခါမှာလည်းအစင်ပြေချောမှုဖို့လိုပါတယ်ပြီးတော့တန်လိုက်ထည့်ပြီးတော့ဒီဆေးထုပ်ကလေးကိုပြန်ပိတ်ဖို့အတွက်ကျွန်တော်နောက်ကပိတ်ကလေးတစ်ခုလုံးမှာဖြစ်ပါတယ်ဒါကတော့ကျွန်တော်ဆေးထုပ် 5cc ထဲမှာပါတယ်ဆေးထုပ်မှာပါတယ်ဝါရှာလေးကိုပဲပြန်ပြီးတော့မှပြန်ကတ်မှာဖြစ်ပါတယ်ဒီဝါရှာလေးရဲ့ကျွန်တော်ဒီစီတူအပ်ရဲ့လက်ကင်မှာပါတယ်ကျွန်တော်အဝိုင်းပြားလေးတွေကိုကျွန်တော်တို့ကဖြတ်ယူပြီးတော့မှစောစောကစီတူပိုက်ကိုကတ်မှာဖြစ်ပါတယ်ကျွန်တော်ဖိုင်ကိုကော်နဲ့ပဲသုံးပြီးတော့ကတ်တာဖြစ်ပါတယ်ခုဆိုရင်တော့ကျွန်တော်တို့လိုချင်တဲ့ generator လေးတစ်ခုရပါပြီထဲမှာတန်လိုက်ကလေးပဲပါပါတယ်အပြင်မှာကွိုင်ပတ်ထားတာဖြစ်ပါတယ်စီတူရဲ့ထိတ်ကစီတူပိုက်ကလေးကိုလည်းဖြတ်ထုတ်လိုက်ပါတယ်ထုံးစံတိုင်းဝါယာမှာပါတဲ့ insulator ကိုကျွန်တော်တို့မီးနဲ့ရှို့ပြီးတော့မှဓာတ်နဲ့ချစ်ထုတ်ပြပါမယ်
ပြီးတော့ဒီ generator လေးကတကယ်အလုံးလုံးမလို့ကိုကျွန်တော်တို့မီတာနဲ့ထောက်ပြီးတော့မှစမ်းတာဖြစ်ပါတယ်ပြီးတော့ကျွန်တော်မီဒီတက်ပြီးတော့လည်းစမ်းကြည့်ပါမယ်ကျွန်တော်အန်လေးဒီမီဒီလေးနဲ့အရင်စမ်းကြည့်ပါမယ်ဒါဆိုရင်ကျွန်တော်တို့မီးလင်းပါတယ် generator လေးကကျွန်တော်တို့တကယ်အလုပ်လုပ်ပါတယ်ဗျဒီမှာကျွန်တော်တို့ plus minus သတ်မှတ်ပါတယ်ကျွန်တော်တို့တန်လိုက်ရဲ့တောင်ဝင်ရိုးမြောက်ဝင်ရိုးဇွန်ပေါ်မှာမူတည်ပြီးတော့မှကျွန်တော် plus minus ပြောင်းတာဖြစ်ပါတယ်ဒီမှာကျွန်တော် LED မီဒီတွေအားဆိုရင် LED မီဒီရဲ့ခြေထောက်အရှည်အားဆိုရင် plus ဖြစ်ပြီးတော့မှခြေထောက်အတူက minus ဖြစ်ပါတယ်ဒါလို့အတူရှည်ကဖြတ်ထားပြီးသားဖြစ်နေတယ်ဆိုရင်တော့ဒီမီဒီလေးထဲမှာပါတယ်ပြားကြီးတဲ့ဟာလေးက minus ဖြစ်ပြီးတော့မှပြားသေးတဲ့ဟာလေးက plus ဖြစ်ပါတယ်နောက်ထပ်မီဒီအနီကိုသုံးပြီးတော့မှထပ်ပြီးတော့စမ်းကြည့်ပါမယ်ဒီမှာကျွန်တော်သတ်မှတ်ထားတဲ့ plus minus မှန်အောင်တွဲပါမယ်ဒါလို့ plus minus မမှန်ရင်မီလင်းပါဘူးဒါလေးကိုကျွန်တော်စမ်းကြည့်ပါမယ်အနီလဲလင်းပါတယ်အနီကပို့ပြီးတော့လင်းပါတယ်ကျွန်တော်တို့ဒီနေရာမှာ shake ဒီလှုပ်တဲ့အခါမှာလှုပ်အားကောင်းရင်ကောင်းသလောက်မီးထွက်ပါတယ်တို့မီတာနဲ့တိုက်ကြည့်တဲ့အခါမှာလှုပ်အားကောင်းရင်ကောင်းသလောက်1 volt အထိထွက်ပါတယ်ပြီးတော့ကျွန်တော်တို့က signal လေးလုပ်ဖို့အတွက်အချက်ပြမီးလေးလုပ်ဖို့အတွက်ကျွန်တော်မီဒီအနီလေးကိုတက်ပါမယ်ထို့တဲ့အတိုင်း insulator ကိုမီးနဲ့ရှို့တယ်ဓာတ်နဲ့ချက်ပါတယ်ရော LED ကိုလည်း LED ရဲ့ခြေထောက်တွေကိုလည်းကိုလိုသလောက်ဖြတ်ထုတ်ပြလိုက်ပါတယ်ပြီးတော့တက်ထားတဲ့ LED လေးကိုလည်းကျွန်တော်တို့က hot glue gun နဲ့ကပ်မှာဖြစ်ပါတယ်ပြီးတော့အပေါ်ကနေပြီးတော့ထပ်ပြီးတော့စက်ကူတိတ်နဲ့တစ်ခုလုံးကိုလုံသွားအောင်ပတ်မှာဖြစ်ပါတယ်ဒါလို့အဲ့လိုမျိုးလုံအောင်မပတ်ထားဘူးဆိုရင်လက်နဲ့ဒီ shaking ခလောက်တဲ့ခါမှာကျွန်တော်ကြီးနှံဝါယာလေးတွေပြတ်သွားနိုင်ပါတယ်အဲဒါကြောင့်မို့လို့စက်ကူတိတ်နဲ့အကုန်လုံးလုံသွားအောင်ပတ်လိုက်တာဖြစ်ပါတယ်ကဲခုဆိုရင်တော့အယူရှင်းဆုံးနဲ့အလွယ်ကူဆုံး generator လေးနဲ့ပြုလုပ်ထားတဲ့အရေးပေါ်သုံးချက်ပြမီးလေးရပါပြီဒီချက်ပြမီးလေးကိုကျွန်တော်တို့ကအနီးတစ်ခုအစိမ်းတစ်ခုပြုတ်ထားရင်ပို့ပြီးတော့အဆင်ပြေပါတယ်ဒီဗီဒီယိုလေးကြည့်ပြီးတော့အချိန်နဲ့နှင်းသက်ကြလိမ့်မယ်လို့ထင်ပါတယ်ဒီလိုနှင်းသက်ခဲ့တဲ့ဆိုရင်တော့ like လေးပေးခဲ့ပါဦးခင်ဗျာဒီလိုမနှင်းသက်ဘူးဆိုရင်တော့ unlike လေးပေးခဲ့ဖို့မမေ့ပါနဲ့နော်အားလုံးကိုထူးပဲကျေးဇူးတင်ပါတယ်နောက်လာမယ်ပေါတော့ခဲ့ဗီဒီယိုမှာပြန်တွေ့ကြပါမယ်ဗျာ